မင်္ဂလာပါရှင်အောက်တိုဘာလ10ရက်နေ့ညနေပိုင်းအတွက်ပြပို့ထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်ကိုတင်ဆက်ပေးပါမယ်ပါလို့မောင်းပါရှင်မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းမှာကတော့တိမ်ထူထက်နေပြီးတော့ကပ်ပလီပင်လယ်ပင်နဲ့ကြံပင်္ဂလာပင်လယ်အော်မှာကတော့မုတ်တုံလေးအားအသင့်တင့်ရှိနေပါတယ်မြန်မာနိုင်ငံပေါ်မှာကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာကတော့တိမ်အသင့်တင့်ကနေတိမ်ထူထက်နေတာကိုတွေ့ရပြီးတော့ကြံဒေသတွေမှာကတော့တိမ်အသင့်တင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ရှင်ဆက်လက်ပြီးတော့လေတိုင်နှုန်းအခြေအနေခန့်မှန်းချက်ဒီအနေနဲ့ကတော့ရခိုင်ကဲရန်ရှောက်မှာတနာယီကို18မိုင်ကနေ -30 နုံမြို့ဝကျုံမော်ကဲရန်ရှောက်မှာကတော့15မိုင်ကနေ18မိုင်နုံနဲ့ကြံကဲရန်ရှောက်မှာဆိုတော့12မိုင်ကနေ14မိုင်နုံတိတိုက်ခတ်နိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့မြို့ကြီးများအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါမယ်။စစ်တွေနဲ့တဝဲမှာဆိုရင်တော့နေရာစစ်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့ပသိမ်မကွေပကူမော်လမြိုင်နဲ့ဖအံမှာဆိုတော့မိုးအနေငယ်ရွံ့နေနိုင်ပါတယ်။ရန်ကုန်မှာကတော့နေရာကွက်ကြားမိုးတချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ဆက်လက်ပြီးတော့ကြံမြို့ကြီးတွေဖြစ်တဲ့ဟာခမြကြီးနာလာရှုစတဲ့ဒီမြို့တွေမှာဆိုရင်တော့နေရာစစ်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်ပါတယ်။မုံရွာတောင်ကြီးလွိုက်ကော်နဲ့ဟဲဟိုးမှာတော့မိုးအနေငယ်ရွံ့နေနိုင်ပြီးတော့မန္တလေးမှာဆိုရင်တော့တိမ်အထင်အဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့မိုးရေချိန်အခြေအနေခန့်မှန်းချက်တွေပဲဖြစ်ပါတယ်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရခိုင်ပြည်နယ်ရှမ်းပြည်နယ်နေရာတချို့ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာဆိုတော့20မီလီမီတာကနေပြီးတော့အမြင့်ဆုံးမှာ80မီလီမီတာဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။အပူချိန်ဒီအနေနဲ့ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်မှာဆိုရင်တော့23ကနေပြီးတော့28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာဆိုရင်တော့29ကနေ33ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။မြမပင်လယ်ပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကင်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပင်မှာကတော့လှိုင်းအထင်တင်ရှိနိုင်ပါတယ်။လှိုင်းအမြင့်ပေးကတော့3ပေနဲ့5ပေလောက်မြင့်တက်နိုင်ပါတယ်ရှင်။မလေးမြို့နယ်နီးတဝိုက်အတွက်ငားရစာခတ်မှန်းချက်တွေအနေနဲ့ကတော့ရှေ့နှစ်ရက်မှာတော့တိမ်အထင်အစ်ဖြစ်ထွန်းနိုင်ပြီးတော့13ရက်နေ့နဲ့14ရက်နေ့မှာတော့မိုးအနေငယ်ထချုံရွာသွန်းနိုင်ပါတယ်15ရက်နေ့မှာတော့နေရာကျကျမိုးရွာသွန်းနိုင်ပါတယ်ရှင်ရန်ကုန်မြို့နယ်နီးတဝိုက်အတွက်ငားရစာခတ်မှန်းချက်တွေအနေနဲ့ကတော့ရှေ့4ရက်မှာနေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့15ရက်နေ့မှာတော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်နေပြည်တော်နဲ့နီးတဝိုက်အတွက်ငားရစာခတ်မှန်းချက်တွေအနေနဲ့ကတော့13ရက်နေ့နဲ့15ရက်နေ့မှာဆိုရင်နေရာကျကျမိုးရွာသွန်းနိုင်ပြီးတော့ကျန်တဲ့3ရက်မှာတော့မိုးအနေငယ်ရွံ့နေနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်အခုဆက်လက်ပြီးတော့အာရှဒေသချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်